Hello, good afternoon. Hello, good afternoon. And have you finished your homework? Yes, I have. And would you mind may I borrow your book, please? This book? No, your exercise book. Yes. Oh no, where is my book? Mother, this is your book. Oh, thank you. You in my class, right? Yes, I am. My name is Yadana. So do you help yourself? I'm at school now. Bye bye. Who's that? She's in our classmate. Her name is Shwe. And it's really nice to meet you. Nice to meet you. And how's everything with you? Read that early and find out where your brother is good looking and which you believe. အားလုံးပဲမင်္ဂလာပါရွှေဒုက္ခရတနာ channel နေပြီးတော့ပြန်လဲကြိုဆိုလိုက်ပါရနော်ဒီဗီဒီယိုလေးအဆုံးသတ်မသွားခင်ကိုသင်တန်းသူလေးတွေပြောသွားတဲ့စကားလုံးတွေကထူးခြားတဲ့စကားလုံးလေးတွေကိုပြန်လဲပြီးတော့ပြောပြပေးကြပါမယ်ပထမအဆုံးအနေနဲ့တဦးနဲ့တဦးတယောက်နဲ့တယောက်နှုတ်ဆက်စကားပြောကြတာပါ Hello good afternoon good afternoon ကို good afternoon လို့ပြောပါတယ် Good afternoon have you finished your homework Would you mind ဆိုတဲ့စကားလုံးလေးကိုပြောချင်ပါတယ် Would you mind စိတ်မဆိုးဆိုရင်စိတ်မကောက်တတ်ဘူးဆိုရင်စိတ်မဆိုးတတ်ဘူးဆိုရင် Would you mind လို့သုံးသွားတာကိုတွေ့ရမှာဖြစ်ပါတယ် May I borrow your book please Would you mind စိတ်မဆိုးဘူးဆိုရင် May I borrow your book please မျက်စောက်ကလေးခဏငှပါလို့ပြောတာပဲဖြစ်ပါတယ်နော်နောက်တစ်ခါထူးခြားတဲ့စကားလုံးလေးကိုပြောချင်ပါတယ်You are in my class ကို You're in my class လို့အတန်ထွက်ပါတယ် You are in my class You're in my class လို့အတန်ထွက်တာပဲဖြစ်ပါတယ် You're in my class ဆိုတာမင်းကငါတို့အတန်းနေရလားလို့ပြောလိုက်တာပါနောက်ထူးခြားတဲ့စကားလုံးလေးကတော့ She's in our classmate She's in our classmate She's in our classmate သူမကတော့ငါတို့ရဲ့အတန်းလေးကပဲဖြစ်ပါတယ်လို့ပြောတာပဲဖြစ်ပါတယ်နောက်ထပ် which you believe ဆိုတဲ့ထူးခြားတဲ့ idiom စကားလုံးလေးတွေကိုသုံးသွားတာကိုတွေ့ရမှာပဲဖြစ်ပါတယ် which you believe ဆိုတာကပြောရင်ယုံမှတော့မဟုတ်ဘူးပြောရင်ယုံမှမလားပဲဆိုတဲ့နေရာမျိုးမှာသုံးတာပဲဖြစ်ပါတယ်ဒါကြောင့် which you believe ဆိုတဲ့စကားလုံးလေးတွေကိုသုံးသွားတာကိုတွေ့ရမှာပဲဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ကြအောင်ပါနော်Which you believe I remember my every day. Sorry, see you again. Bye bye.